အလုံးမဲမင်္ဂလာပါခင်ဗျာကျွန်တော်နေမြောက်တက်ဆက်ပေးမှာတော့ဝိဇာကြီးမြားပေးခဲ့သောအတ္တကေခါရကောယရဏထထအာယောဂခါရတော်ပဲဖြစ်ပါလေခင်ဗျာအဲ့တော့ဝိဇာကြီးမြားအတ္တတွေရှင်အောင်ယောဂဥပတိကင်းအောင်အနာယောဂတွေကင်းအောင်ဒီခါရကိုမြင်မပြတ်ယူဖို့ပေါင်းများကြလေလို့သိရပါတယ်ဒါကြောင့်မလို့ဒီခါရကိုပေးခဲ့ခြင်းဖြစ်ပါလေဒီခါရကိုရုပ်ွက်ပေါင်းများလို့ရှိရင်အတ္တအန္တရာယ်တွေဘေးမှကင်းလို့စေတဲ့တည်စီနေတဲ့ယောဂမြားကိုလည်းပြင်လည်ပြီးတော့အတ္တပြန်ရှင်လာစေတဲ့အစွမ်းနဲ့အတ္တကေခါရတော်ကြီးပဲဖြစ်ပါတယ်အဲ့တော့ဘလောက်ယောဂလေးဆူဆူအဲ့တော့ကျွန်တော်တို့တွေကိစ္စတွေကုသလို့မရတဲ့ယောဂတွေအရင်တည်းတည်းယောဂမျိုးတွေတောင်မှပဲပြန်လည်ပြီးတော့ရှင်သန်ထမြောက်စေတဲ့အစွမ်းတက်တဲ့ကာရတော်ပဲဖြစ်ပါတယ်ခင်ဗျဒါကြောင့်ယောဂဆိုကတ်ဆိုဘေးဆိုအနာဆိုတွေကျုံနေဖြစ်နေဒီကာရတော်ယုံကြည်စွာရုပ်ပတ်ပေါင်းများနေပါတယ်ဗျမနက်စောစောဖျားရှိခုပြတာနဲ့မိမိတက်စေရွတ်မယ်ညာအိယံဝင်ကပြီးတာနဲ့ညာအိယံမဝင်ခင်ပေါ့နော်မိမိတက်စေရွတ်မယ်မနက်စောစောတက်စီရွတ်မယ်ညအိမ်ရဝင်ကနေတက်စီရွတ်ပါပဲခင်ဗျာအဲ့တော့ဝိဇာကြီးကြီးကဲမပေးတဲ့ဝိဇာပေးတဲ့ဆေးနဲ့ကုရင်ဘာယုံကမဆိုပျောက်စေတယ်ပေါ့ဗျာဝိဇာပေးတဲ့အတက်ကဲဆေးလူတွေလူတိများပါတယ်ဝိဇာကြီးများတဲ့ဒီကားတော့ရုပ်ပတ်ပေါ်များပြီးတော့အတက်များကိုဆွဲဆက်နိုင်တယ်လို့အတက်များကိုလည်းရှည်စီတယ်အနေရည်တွေကင်းစီတယ်အဲ့တော့ကျွန်တော်တို့တွေလည်းဒီကားတော့ရုပ်ပတ်ပေါ်များနိုင်ပါတယ်ခင်ဗျာတကူကြီးများပြီးအရန်ဆွမ်းတက်ပါတယ်ရုပ်ပတ်ပေါ်များမဲ့ယောဂဆိုမြောက်ကိုပျောက်စေတဲ့ကားတော့ကြည့်ရတော့ဘုရောမေရခန္တုနေဆံတပ္ပယောဂဝိနန်တန္တုအာတိတတောဓမ္မောမေရခန္တုတရာတပ္ပယောဂဝိနန်တန္တုအာတိတတောတန်ခေါမေရခန္တုဒိနေတပ္ပရောဂဝိနန်တန္တုအာတိတတောကျွန်တော်နောက်တစ်ခေါက်ထပ်ပြုဇော်ပြရမယ်ခင်ဗျာဘုရောမေရခန္တုနေဆံတပ္ပရောဂဝိနန်တန္တုအာတိတတောဓမ္မောမေရခန္တုတရာတပ္ပရောဂဝိနန်တန္တုအာတိတတောတန်ခေါမေရခန္တုဒိနေတပ္ပရောဂဝိနန်တန္တုအာတိတတောဘုဒ္ဓောမေရခန္တုနေဆံတပ္ပရောဂဝိနန်တန္တုအာတိတတောဓမ္မောမေရခန္တုတရာတပ္ပရောဂဝိနန်တန္တုအာတိတတောတန်ခေါမေရခန္တုဒိနေတပ္ပရောဂဝိနန်တန္တုအာတိတတောပဲဖြစ်ပါလေခင်ဗျာအဲ့တော့ဝိဇ္ဇာပေးတဲ့အတက်ကဲခါတော့နှစ်ပုတ်ရှိပါတယ်ပထမတစ်ပုတ်ကတော့ကျွန်တော်အရင်တစ်ပတ်လောက်ကမြဝေတင်ဆက်ပေးပါပြီဒါကတော့ဒုတိယတစ်ပုတ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီဝိဇ္ဇာပေးတဲ့တက်ခဲ့ခါတာကိုရုပ်ပတ်ပေါ်များချလို့ရှိရင်ကျွန်တော်တို့ဈေးုံတက်နေရတဲ့လူနာတွေပေါ့နော်ဉာဏ်ပြန်ထူစီတဲ့ဈေးကောင်းဝါကောင်းတွေတွေ့စီတဲ့အသက်တွေကယ်ပေးနိုင်တဲ့ ठी ကိုအစွမ်းနဲ့ကြီးမားကြတဲ့ခါတော်ပဲဖြစ်ပါတယ်ခင်ဗျာကဲတောင်းတမိတတ်တဲ့မိတ်ဆွေများတို့မြောက်ပေးခြင်းပဲဖြစ်ပါတယ်ဗျကဲမေကျွန်တော်မိတ်ဆွေအားလုံးလည်းနာယောဂတွေကင်းဝင်းကြပါသည်ကုသလို့မြတ်တဲ့ရှိယောဂများရှိရင်လည်းဒီကားတော့ရွတ်ပြီးတော့ရေတောက်တာပဲဖြစ်ဖြစ်ဆေးတောက်တာပဲဖြစ်ဖြစ်ရွတ်မယ်ဆိုလို့ရှိရင်ဆေးတွေကအစွမ်းနေထက်သွားတယ်လို့ရေတွေရတဲ့အစွမ်းနေထက်သွားစီပါတယ်ဗျဒါကြောင့်မိတ်ဆွေများယုံကြည်စွာရုပ်ပတ်ပေါ်များနေပါလေမြတ်ကဲကျောင်းကျွန်တော်မိတ်ဆွေအားလုံးလည်းနာယောဂတွေကင်းဝင်းကြပါသည်ဘေးပြရဝေးကွာနာကိဘေးရှင်းကြပါသည်စိတ်ချမ်းသာကိုယ်ချမ်းသာရှိကြပါသည်ဗျမိတ်ဆွေများရုပ်ပတ်ပေါ်များတို့သောခါရမန်နေများရှိရင်လည်းချက်နောက်ကိုခုံမောင်းမှရေကမီကတောင်းခဲ့လို့ရပါတယ်ခင်ဗျာကျွန်တော်ချက်ချင်းပဲပြန်လည်မြောက်ပေးပါတယ်မေဆွေအားလုံးထူပဲကျေးဇူးတင်ပါတယ်ဗျအစီအမင်းနဲ့ကျွန်တော်ဗီဒီယိုလေးကို like ဆက်ကိုလို့ပေးကြပါဦးခင်ဗျာမေဆွေအားလုံးကိုထူပဲကျေးဇူးတင်ပါတယ်ဗျာ